ျွန်တော်ပြန်လဲပါဝင်တဲ့နင်းစီဆိုတာက1နှစ်3ပွဲဖြစ်သွားပြီပေါ့เนาะဟိုရှင်သန်ချင်းနင်းစီတော်ဝင်နှစ်တက်နင်းစီအဲဒါအခုနင်းစီနဲ့နမိတ်3ခုပေါ့เนาะဟုတ်ကဲ့အပြင်းစင်ထားပါတယ်ဒီကတော့ပြက်လုံးတွေဟိုဘယ်လိုဖောက်ပြီးတော့ဘယ်လိုဘောက်လုံးတွေပြောရမလဲပြီးတော့ကိုယ့်ရဲ့ performance တွေဘယ်လိုလုပ်မလဲပေါ့เนาะကိုချန်တို့လိုမနီတူတို့လိုကိုကျော်တို့လိုတကယ်ဟိုဝိုင်းရင်ဒီပြင်းဆောင်မင်းသားတွေရဲ့လက်ချာတွေလည်းအများကြီးဟိုခံယူထားပါတယ်တို့ကတော့တင်ပေးတယ်ပေါ့เนาะကိုကိုတွေကတော့ထွန်းထွန်းလဲအဲ့တော့မတိတာရှိတိုင်းလဲကျွန်တော်တွဲခေါ်ပါတယ်အမြင်နဲ့ဒါအဲ့လိုကြီးလုံးလုံးနဲ့ teamwork နဲ့ကောင်းကောင်းနဲ့သွားတာတော့နင်းစီပါပဲအဲ့အတွက်ဘာပြောပြောတယ်ဗျာအဲ19ရက်နဲ့20နှစ်ရက်လုံးပါပေါ့နော် January 19 20နှစ်ရက်လုံးမှာလာအားပေးကြမယ့်ပရိသတ်များအားလုံးကိုလည်းဖိတ်ခေါ်လိုက်ပါတယ်ကျွန်တော်တို့ရမ်းရင်ခုန်နေပါပြီကျွန်တော်တို့ရဲ့ပြက်လုံးတွေကိုနားဆင်ကြမယ့်ပရိသတ်များအားလုံးလည်းအဲဘယ်လိုပြောမလဲရင်ခုန်နေမယ်လို့တော့ညွှန်လင်းပါတယ်ဟုတ်ကျွန်တော်ဒီရက်ပိုင်းနဲ့မှာ recording ကာလဆိုတော့ recording တွေအစ်တတွေတချင်းတစ်တွေတွင်းနဲ့အာနင်းစီကားတယ်ပြီးတော့ကြော်ညာတွေရိုက်တယ်အာနောက်လာဖေဗရူလာမှာတလာလုံးရိုက်မယ်ရုပ်ရှင်ကားတွေအတွက်လည်းပြင်ဆင်နေပါတယ်အဝစ်စာကော့စတူမ်အစပေါ့နော်နောက်ပြီးဇက်တွေလည်းအများကြီးဖတ်ပြီးတော့ဟိုအများကြီးလေ့လာနေပါတယ်ခင်ဗျဟုတ်ကဲ့ဟိုကားကတော့10ကားလောက်တော့ရှိသွားပြီဗျရုပ်ရှင်ကားကြီး10ကားလောက်တင်တာကတော့ဇွကြားနဲ့ဟိုတကယ်ပဲတည်နေတယ်ဆိုတော့2ကားဖြစ်သွားပါပြီနောက်ပြီး2ကားလုံးအောင်မြင်ပါတယ်အဲမစိုးပါဘူးကျွန်တော်ရဲလေးမစိုးဆိုတဲ့အတန်လေးတော့ထွက်လာတာပေါ့နော်ဖြည်းဖြည်းနဲ့တော့လူစိတ်ဝင်စားတဲ့ပိုင်းတော့ဆက်ရောက်လာပြီပေါ့နော်ရုပ်ရှင်တိုင်းဝိုင်းတွေကကျွန်တော်တို့မျက်စိနဲ့ထောက်ဆက်ပြီးတော့ကြည့်ရှုလာပြီပေါ့နော်အဲဒီကောင်လေးခြေနေဘယ်လိုရှိလဲပေါ့ဆိုပြီးတော့ဒါပေမဲ့ကျွန်တော်စူးစမ်းသွားမှာပါအခုဒရမာရဇက်ရုပ်တွေလည်းကျွန်တော်ဆက်ပြီးတော့လက်ခံပြီးတော့စတင်ရိုက်ကူးတော့မှာပါရုံကားကြီးတွေပဲပေါ့နော်ဟုတ်ကဲ့ဟုတ်ကျွန်တော်အကယ်ဒမီရုပ်ထုကျွန်တော်ရင်ဝယ်ပိုက်ရတဲ့အထိကိုကျွန်တော်စူးစမ်းသွားမှာပါဟိုဘယ်သူမဆိုတော့အဆုံးစုံကြီးတော့ကြိုးစားမှာပဲလေအကယ်ဒမီမရလေမရတဲ့အထိမဟုတ်ရအချိန်ကျရင်လည်းဟိုဘယ်လိုပြောမလဲအကယ်ဒမီဆိုတာကထိုက်ရင်ရမှာပေါ့ကံရဖို့ကံပါလာတဲ့အချိန်ရဖို့ကံမပါလာတဲ့အချိန်မှာထိကိုလည်းတရုတ်ဆောင်ကောင်းတရားအဖြစ်နဲ့လည်းကြိုးစားနေပါဦးမှာကျွန်တော်ဝါနာပါတယ်ရုပ်ရောအတန်ရောနှစ်ခုလုံးပါဒါပေမဲ့အတန်ကတော့ကျွန်တော်ရဲ့ main base ပေါ့နောက်ပိုင်းကျရင်အတန်ကိုလည်းပြစ်ခွာသွားလို့မရဘူးပေါ့အတန်ကလည်းတစ်နှစ်ကိုတစ်ခွေရတော့ပုံမှန်ထွက်ရမှာပဲတစ်ချင်းတစ်ခွေတစ်ကတော့အဲဒီနှစ်လည်းအချင်းခွေတစ်ထပ်ထွက်အောင်မယ်ကိုခွေမြောက်ဖြစ်သွားပါပြီအဲတိုက်တဲ့အစ်စ်နဲ့လာမယ်ပေါ့နော်ဟိုပွင့်လင်းရသေးလောက်ဆိုဖတ်ပါဦးနေမယ်ဟုတ်ကဲ့ရှိပါဦးကျွန်တော်မျှပါတယ်ကျွန်တော်အောင်မြင်မှုကြီးစဉ်လဲထွက်ခဲ့တယ်ရှစ်ခွေမြောက် album လဲပြန်လာတဲ့အချိန်ရစပြီးတော့အခုအစ်စ်ခွေအစ်စ်လဲထွက်အောင်မယ်ဆိုတော့မျှပါတယ်ဟာတချင်းရတော့ချိန်ယူပြီးလောက်ရတာဆိုတော့တနည်းမှခွေထွက်ရတာပေါ့နော်ရုပ်ရှင်ကတော့တနည်းတည်းမှာနှစ်ကားလောက်တင်တယ်ဆိုတော့လဲအဲ့လိုပေါ့ဟိုဘက်ကိုများတယ်လို့ထင်ရတာပါဒါပေမဲ့လဲဒီလိုပဲသွားနေရတာပါပဲရုပ်ရှင်လဲပုံမှန်ရိုက်တယ်တချင်းလဲပုံမှန်ဆိုဖြစ်ပါတယ်ရှိုးပွဲတွေလဲလက်ခံပြီးတော့သွားပြနေပါတယ်ဟာလာပါလိမ့်မယ်တနည်းတည်းကိုကျွန်တော်ကတော့အတန်နဲ့အယုတ်ကတော့မျှပါတယ်ဟာအလုတ်ကအရင်ထဲကလည်းဘလို့ဖြစ်တယ်ဟုတ်တော့ဟုတ်ပါတယ်ဒါကတော့ internet ဘောနဲ့ single live ကတော့ကွာတော့ပေါ့ကိုကတော့နောက်ဆန်တင်းစရာမရှိတော့ဘူးပေါ့အရင်တော့ကွန်ပျူတာဆိုကိုရဲ့အင်ဦးနဲ့ဆိုတဲ့ဟာအတိနဲ့တော့လှုပ်ရတာလှုပ်ရတာပေါ့ဒါပေမဲ့လည်းတိတ်မလွတ်လပ်ဘူးပေါ့နော်အခုတော့ single live ဖြစ်သွားတဲ့အချိန်မှာတော့ဘာပဲပို့လွတ်လပ်ပါတယ်ပို့ပြီးတော့လည်းနောက်ဆန်မတင်ရတော့ပို့ပြီးတော့နဆပို့တာပို့တင်လို့ရတာပေါ့နော်တာပို့တင်ပြီးတော့ခုံမောင်းလို့ရတာပေါ့အဲ့လိုတော့ကျွန်တော်မြင်ပါတယ်အဲ့တော့လူမျိုးလူလူကတော့အများနဲ့ပို့လွတ်လပ်တယ်ပို့ပြီးတော့မြန်ဆန်တယ်လို့တော့မြင်ပါတယ်အိမ်တော်တွေကတော့ဒါကတော့ကိုယ့်ရဲ့မိသားစုသားသမီးကိုကြည့်ရတဲ့လူဆိုတော့နည်းနည်းလေးတော့နှောင့်နေတာပေါ့နော်ဒါမဲ့လည်းဟိုအလုပ်လုပ်တိုင်းတော့အကောင်လုံးကတော့ရှေ့ရောက်ပါတယ်ကျွန်တော်ပြောတဲ့စကားလေးကတော့ရိုးရိုးလေးပါပဲအဆုံးဆုံးချိန်တွေတော့ကြော်ဖြတ်ခဲ့ပြီဒါမဲ့အရာအလုံးကတော့ကောင်းမှုဖြစ်လာလေလို့ပဲကျွန်တော်မျှော်လင့်ခဲ့တယ်ဘယ်ဟာမှအပြစ်မပြောချင်ဘူးဒါကတော့ live ဆိုတာအဲ့ဒါပဲ roller coaster လိုပဲထိတ်ဆုံးရောက်ပြီးအပေါ်ဆုံးရောက်ပြီးဟိုအောက်ကိုပြန်ဆင်းမှာဒါ roller coaster အောက်ဆုံးကနေပေါ်ကိုပြန်တက်မှာလေ roller coaster ပါပဲကျွန်တော်အဲ့လိုပဲမျှော်လင့်ထားပါတယ်အဲ့တော့ကျွန်တော်တို့ဒီအမြဲတမ်းလည်းထိတ်ဆုံးမရောက်သလိုအမြဲတမ်းလည်းအောက်ဆုံးလည်းမရောက်နိုင်ဘူးလူတယောက်ကအမြဲတမ်းလည်းကောင်းကန်ကောင်းမှမဟုတ်သလိုအမြဲတမ်းလည်းကန်ဆိုးမှလည်းမဟုတ်ဒါပဲအဓိကတော့ခုနကျွန်တော်ပြောတဲ့စကားလေးလိုပဲအလုပ်လုပ်တိုင်တော့နေလို့ရတာပေါ့ဒီလောကထဲမှာဒါပါပဲ